လဗနွန်တောင်ပိုင်းကိုအစ္စရေးတိုက်ခိုက်ခဲ့တာကြောင့်ဟစ်ဘိုလာအကြီးတန်းတပ်မှုတည်ဆုံသွားတယ်လို့စွန်စက်တည့်ရက်မှာဟစ်ဘိုလာစစ်သွေးကြောအုပ်စုကပြောကြားခဲ့ပါတယ်။အီရန်ကြောထောက်နှုတ်ခံပေးထားတဲ့ဟစ်ဘိုလာအဖွဲ့ကထုတ်ပြန်ချက်မှာဖော်ပြရမှာတည်ဆုံသွားတဲ့တပ်မှုဟာ1969ခုနှစ်မှာမွေးဖွားတဲ့အဗ်ဒူတာလက်ခေါ်ဆာမီအဗ်ဒါလာဖြစ်တယ်လို့ဖော်ပြထားပါတယ်။ဂါဇာမှာပါလက်စတိုင်းစစ်သွေးကြောအုပ်စုဟာမတ်စ်နဲ့အစ္စရေးတို့စစ်ဖြစ်ပြီးနောက်ပိုင်းဟစ်ဘိုလာရဲ့အရေးပါဆုံးတပ်မှုတစ်ဦးတည်ဆုံခဲ့တာဖြစ်တယ်လို့လဗနွန်စစ်တရင်အရင်းအမြစ်ကပြောပါရယ်အစ္စရေးရဲ့တိုက်ခိုက်မှုဟာအစ္စရေးနယ်စပ်ကနေ9မိုင်15ကီလိုမီတာဝေးတဲ့ဂျိုယန်ယာမြို့ကိုထိမှန်ခဲ့ပြီးတခြားလူ3ဦးသေဆုံးသွားတယ်လို့ဆိုပါရယ်ဒုတိယမြောက်တိုက်ခိုက်ရေးသမား2ဦးသေဆုံးခဲ့တယ်လို့နောက်ပိုင်းမှာဟစ်ဘိုလာကကြေညာခဲ့ပြီးသေဆုံးခဲ့တဲ့တိုက်ခိုက်ရေးသမားဟာဘာကားလို့ခေါ်တဲ့မိုဟာမက်ဟူစိန်ဆာဘရာဖြစ်တယ်လို့ဆိုပါရယ်ဟစ်ဘိုလာဟာအစ္စရေးနဲ့နှိမ့်စင်နေပါအပြန်အလှန်ပစ်ခတ်လျက်ရှိပါရယ်